မကန်မှာဆိုလို့ရှိရင်တလားတလားကို accident မှာ600နဲ့900ကျော်ရှိနေတယ်လာစဉ်အဲ့တော့ highway ဘက်ကဖြစ်တဲ့အရာကန်တော့နည်းနည်းလေးပုံများလာတယ်အဲ့တော့ကျွန်တော်တို့တဖြည်းဖြည်းနဲ့ဒီ highway ပေါ်မှာတွားလာနေတဲ့ရှင်စီကံပိုင်ရောနောက်ပြီးတော့ရှင်နေရောကျွန်တော်တို့ဒီထက်ပိုပြီးတော့ဟိုအန္တရာယ်ကင်းစေခြင်းနဲ့နောက်ပြီးတော့ဖြစ်လာပြီဆိုလို့ရှိရင်လည်းကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့အမကန်မကန်နေပြီးတော့ပြန်လဲကူစားပေးဖို့အတွက်အဆင်သင့်ပါတော့နော်အဲ့တော့ပြည်သူလူထုအနေနဲ့တော့အခုချိန်အစားပြီးတော့ကျွန်တော်တို့တဖြည်းဖြည်းနဲ့တော့တိလာပြီဒါပေမဲ့ဒီထက်ပိုပြီးတော့ကျွန်တော်တို့ကျေပြန့်ဖို့လိုလိမ့်မယ်အဓိကနှစ်ပိုင်းမှာတစ်ပိုင်းတော့ safety ပိုင်းပေါ့ prevention ပိုင်းနောက်တစ်ပိုင်းကတော့ဖြစ်လာပြီဆိုလို့ရှိရင်အမကန်ရှိဖို့လိုပါတယ်ဆိုတဲ့ဥစားလည်းရေးကြည့်လာပါမတော်ရင်ကခုနကပြောသလိုပဲပေါ့နော်တပားသူကြောင့်ဖြစ်ဖြစ်ကိုမိမိအကြောင်းပဲဖြစ်ဖြစ်ပေါ့နော်သွားလာတဲ့အခါမှာဟိုမတော်တဆမှုတွေကနည်းနည်းအများကြိုးလို့ရနိုင်တယ်အဲ့လိုအချိန်တွေမှာအဲကိုယ့်ဘက်ကနေပြီးတော့ဟိုစိတ်အနှောက်အယှက်တစုံတရာမဖြစ်ချင်ဘူးနောက်ကိုယ့်ဘက်ကနေလည်းဟိုမလိုလားအဲ့ဒီပြဿနာလည်းဖြစ်ချင်ဘူးဆိုလို့ရှိရင်ညီမတို့ကတေချာတော့အကောင်းဆုံးကဒီအလုံးစုံမော်တော်ရင်အာမကန်ပေါ့နော်အလုံးစုံမော်တော်ရင်အာမကန်ရှိခြင်းအဖြစ်ဟိုကိုယ့်ကြောင့်ဖြစ်လာတော့ကိုယ့်ကြောင့်ဖြစ်လာပဲဖြစ်ဖြစ်တပားသူကြောင့်ဖြစ်လာပဲဖြစ်ဖြစ်ဟိုဖြစ်လာနိုင်တဲ့မတော်တဆမှုတွေအကုန်လုံးကိုအနည်းနဲ့များညီမတို့ဘက်ကနေပြီးတော့ငွေကြေးဆိုင်ရာထောက်ပံ့တွေပြန်ပေးနိုင်တာပေါ့နော်အဲ့တော့ဒီမော်တော်ရင်အာမကန်ကတော့ဒါလူတိုင်းအတွက်မော်တော်ရင်ရှိတဲ့လူတိုင်းအတွက်ဘယ်သူမှဆိုထားတဲ့အာမကန်တစ်မျိုးပေါ့နော်မနက်မှာအဲ့လောက်ကြီးမကျပြန့်သေးဘူးဒါပေမဲ့မော်တော်ကအမကန်တော်တော်များများဖြည်းဖြည်းနဲ့တော့ကျပြန့်လာပြီကျွန်တော်တို့နေ့စဉ်တိုင်းတိုးတက်နှုံကျွန်တော်တို့မြင်ရတယ်အာလူတော်တော်များများဒီမော်တော်ကအမကန်ရဲ့အရေးကြီးချက်တွေကိုကာဗာတွေကိုကျွန်တော်တို့သိလာတယ်ဗောနော်ဟိုအရင်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ accident ဆိုတာအချိန်မေးဖြစ်လာနိုင်တယ်ဖြစ်တဲ့အချိန်မှာလည်းဒီ loss ခုဗောနော်ဆုံးရှုံးမှုတစ်ခုကိုပြန်ပြီးကုစားနိုင်ဖို့ဆိုတော့အမကန်ပြန်ပြီးတော့ကုစားတဲ့သဘောပဲဗောနော်အဲ့တော့ကျွန်တော်တို့ဟိုဒီအဓိကဥတီချက်ကတော့မဖြစ်ရင်ကောင်းဆုံးပဲဖြစ်လာပြီဆိုလို့ရှိရင်အမကန်အနေနဲ့ပြန်ပြီးတော့ရော်ကြီးအနေနဲ့ပြန်လဲရရှိဖို့တော့ကျွန်တော်တို့အကောင်းဆုံးတက်နိုင်ဆုံးလုပ်ပေးတယ်ဒါ customer တွေအတွက်ကိုဗောနော်